အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ထပ်ပြီးတော့ပြောချင်တာကတော့ဒီ PageMaker 7.0ကျွန်တော် toolbox တွေအကြောင်းဆက်ပြောပါမယ်ဒီဆုံးပြောခင်မှာကျွန်တော်ဒီမြင်နေရတဲ့ဒီဟာကိုကျွန်တော်တို့ဒီအခေါ်အဝေါ်လေးတစ်ချက်တော့ကြည့်ကြအောင်ဒီအပေါ်ဆုံးမှာမြင်နေရတဲ့ဟာကကျွန်တော်တို့ standard toolbar လို့ခေါ်တယ်နောက်ဒီဘေးမှာရှိတဲ့ဟာကျတော့ဒီ toolbox လို့ခေါ်တယ်ဒီအောက်မှာရှိတဲ့ဟာကျတော့ control palette ကိုခေါ်မယ် control palette လို့ခေါ်မယ်နောက်ဒီနေရာလေးမှာရှိတဲ့ဟာကိုကျွန်တော် insertion point လို့ခေါ်တယ်insertion point ဆိုတော့ကကျွန်တော်ဒီစာရေးတဲ့အခါမှာကျွန်တော်စပြီးတော့ရေးဆုံးမှာပေါ့အဲ့လို insertion point ကိုကျွန်တော်0မှာထားပေးရတယ်0မှာထားပြီးတော့0မှာထားလိုက်တဲ့အခါမှာဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော်ဒီ ruler တွေပါခေါ်တဲ့အခါမှာဒီကောင်းကိုဒီ insertion point ကို0မှာမထားအောင်ဆိုတော့ဒီ ruler တွေကမှန်မှာမဟုတ်ဘူးပေါ့အရင်ဆုံးကျွန်တော်ဒီ insertion point ကို0မှာထားဖို့အတွက်ဒီထောင်းမှာရှိတဲ့ဒီကြားလေးကိုကျွန်တော် mouse လေးနဲ့ click ပြီးတော့ဒီညာလေးကိုဆွဲလိုက်ပါအဲဒါကျွန်တော်မဆွဲခင်မှာဒီမှာရှိတာကဒီ0နဲ့ဒီ1ကြားမှာရှိတာပေါ့ဒီညာလေးကျွန်တော် insertion point 0ထားလိုက်မယ်ဆိုရင်ဒီညာဆွဲလိုက်မယ်ဆိုရင်ကျွန်တော်ဒီ0ဒီညာရောက်သွားမယ်ဒါ insertion point ပေါ့ဒီအနီနဲ့ဒီအပြာဒီချောင်းထဲမှာရှိတာကကျွန်တော် margin ပေါ့ margin ဆိုတော့ကျွန်တော်ဒီအရှင်းဆုံးဒီပထမကြိုးတွေမှာလောက်ခဲ့တဲ့ဒီ margin မှာကျွန်တော်ဒီ 0.5 ချန်ခဲ့ဆိုတဲ့ဟာပေါ့ဒီမှာ 0.5 ချန်ခဲ့တယ်နောက်ဒီအပြင်ဟာကျတော့ကျွန်တော်ဒီpage boundary ပေါ့ page boundary မှာဆိုတာဒီကျွန်တော်ယူခဲ့တဲ့ A4 စာရွက်ကြီးတစ်ခုလုံးပေါ့ A4 စာရွက်ကြီးတစ်ခုလုံးကိုမှကျွန်တော်ဒီ 0.5 စီချန်ခဲ့တဲ့အတွက်ဒီအထဲမှာရှိတဲ့ဒီအနီမြင့်နဲ့အပြာမြင့်ကကျွန်တော် margin မှာကျွန်တော်စာရေးမယ်ဆိုရင်ဒီအနီနဲ့အပြာနဲ့အထဲမှာရေးရမှာပေါ့နော်နောက်တစ်ခုကအဲ့ဒါဆိုကျွန်တော်ဒီ toolbox တွေအကြောင်းကိုဆက်ပြီးတော့သွားလို့ toolbox အကြောင်းဒီပထမဒီများလေးကကျွန်တော်တို့ဒီ pointer tool လို့ခေါ်ပါတယ် pointer tool ဆိုတာကျွန်တော်ဒီအရာဝတ္ထုတွေဒီထဲမှာပုံတွေရှိမယ်စာတွေရှိမယ်အဲ့ဒါကိုကျွန်တော်တို့သွားပြီးတော့ select သွားလုပ်တဲ့အခါမှာသုံးတယ်နောက်ဒီဘေးမှာရှိတဲ့ဒီ T ဆိုတာကတော့ကျွန်တော် text tool ပေါ့ text tool ဆိုတာကျွန်တော်စာရေးဖို့အတွက်သုံးတယ်ဒီအောက်မှာရှိတဲ့ဟာကျွန်တော် rotate tool ကဒီစာတွေဒီပုံတွေကိုကျွန်တော်တို့ rotate လှည့်ပေးပါတယ်ဒီနောက်ဆုံးဒီဘက်ကောင်ကတော့ cropping tool ပေါ့ cropping tool ဆိုတာကျွန်တော်ပုံတွေကို crop လုပ်တဲ့အခါမှာကိုလိုချင်တဲ့လောက်ကိုပဲဖြတ်ပြီးတော့ယူချင်တဲ့အခါမှာကျွန်တော် cropping tool ကိုသုံးပါတယ်ဒီမှာကျတော့ကျွန်တော် line tool ပေါ့ line tool ဆိုတာကျွန်တော်မြင်းချောင်း line ဆွဲတဲ့အခါမှာ45ဒီမြင်းတွေဆွဲတဲ့အခါမှာကျွန်တော်သုံးတယ်နောက်ဒီကောင်မှာတော့ constraint line ပေါ့ constraint line tool ဆိုတာကကျွန်တော်ဒီ downlight မြင်းတွေဒီအများလိုက်မြင်းတွေဆွဲတဲ့အခါမှာကျွန်တော်သုံးတယ်ဒီဘက်ဘေးမှာကတော့ကျွန်တော်ဒီ rectangle tool ကကျွန်တော်ဒီ4000ပုံတွေဆွဲတဲ့အခါမှာကျွန်တော်သုံးတယ် student ပုံတွေstudent ပုံတွေဆွဲတဲ့အခါမှာသုံးတယ်နောက်တစ်ခုဒီမှာဒီအဝိုင်းလေးကကျွန်တော် ellipse tool ပေါ့ ellipse tool ဆိုတော့ကျွန်တော်စက်ဝိုင်းပုံတွေဆွဲတဲ့အခါမှာကျွန်တော်သုံးတယ်နောက်ဒီအောက်မှာကျွန်တော်တို့ polygon tool ဆိုတာကကျွန်တော်ဒီစက္ကန့်ပုံတို့သတိကံပုံတွေဒီကောင်မှာကျတော့ဒီအခုပြထားတာကတော့ဒါလေး6နာပေါ့6နာပေါ့ဒါပေမဲ့ကျွန်တော်ဆွဲမှဆိုရင်6နာမဟုတ်ဘူးကျွန်တော်ထပ်ပြီးတော့ဒီအနားကိုထပ်ပြီးတော့တိုးလို့ရတယ်ဒီဟာကျတော့ hand to hand tool ဆိုတာကဒီစာမျက်နှာကိုကျွန်တော်တို့ဒီဘေးပင်ကအပေါ်အောင်ရွှေ့နေတဲ့အခါမှာသုံးတယ်နောက်တစ်ခုဒီကောင်ကကျွန်တော်တို့ zoom tool လို့ခေါ်တယ် zoom tool ဆိုတာဒီမြင်နေရတဲ့စာမျက်နှာကိုကျွန်တော် zoom ချုပ်ချက်လုပ်တာပါနောက်တစ်ခုဒီကောင်ကကျွန်တော်ဒီ polygon text box လို့ခေါ်ပါတယ်ဒီဟာနဲ့အတူတူပဲဒါပေမဲ့ဒီကောင်ကဒီထဲကိုတခါလေကျွန်တော်စာပြီးတော့ရေးလို့ရတယ်ဒါကြောင့်ပုံဆွဲတာတက်ပေါ့ဒါကြောင့်ဒီပုံဆွဲပြီးအဲ့ဒီပုံထဲမှာစာရေးလို့ရတယ်နောက်တစ်ခုဒီကောင်ကျတော့ ellipse text box ပေါ့ ellipse text box ကလည်းဒီပုံစံမှာသူကအဝိုင်းရေးတဲ့အထက်မှာစာရေးလို့ရတယ်ဒီကောင်ကျတော့ rectangle text box လို့ခေါ်တယ်သူကျတော့ဒီစက်ဝိုင်းsorry 4000 student တွေကိုကျွန်တော်ဆွဲပြီးအထက်မှာစာတစ်ခါလေးရိုက်လို့ရတာပါအခုကျွန်တော်ဒီ tool တွေအကုန်လုံးပြောပြီးသွားပြီကျွန်တော်ပြောတာတော်တော်ညံနေပါတယ်ညံနေတော့ကျွန်တော်ပြီးကျွန်တော်တစ်ခုချင်းအသေးစိတ်ပြန်ပြီးတော့ရှင်းပြအောင်အဲ့တော့အရင်ဒီ tool တွေရဲ့နာမည်ကိုmatch နေဆိုရင်တော့ဒီဟာလေးဒီအခုဒီ video file လေးကိုကျွန်တော်ဒီညမှာ pause လုပ်ပြီးတော့ဒီ tool လေးကို match လို့ရပါတယ်မှတ်လို့ရပါတယ်ပြီးတော့ကျွန်တော်တစ်ခုချင်းစီကိုအသေးစိတ်ပြန်ပြီးတော့ပြပါမယ်ပထမတစ်ခုက
test 2ပေါ့နော် test 2ဒီ test 2ကိုကျွန်တော်ရေးမယ်ဆိုဒီ t ဆိုတော့ကျွန်တော်နှိပ်လိုက်တယ်နှိပ်ပြီးတော့ကျွန်တော်ဒီကိုရေးချင်တဲ့နေရာအောင်ဒီနေရာမှာကျွန်တော်ရေးချင်တဲ့နေရာကျွန်တော်တို့ကျွန်တော်ဒီ Microsoft မှာ test box တစ်လုံးသုံးသလိုပဲဆွဲလိုက်ပြီးတော့ကျွန်တော်ဒီနေရာမှာစပြီးတော့ရေးလို့ရတယ်နော်ရေးပြီးပါပြီဒါဆိုကျွန်တော်ဒီ t နဲ့ကျွန်တော် test box ဒီ test 2နဲ့ကျွန်တော်စာရေးပြီးတော့ဒီစာကိုကျွန်တော်တို့ဒီဘေးပညာရွှေ့နေတဲ့အခါမှာဒီ t နဲ့ကျွန်တော်သွားပြီးတော့ရွှေ့လို့မရဘူးမရတဲ့အခါမှာကျွန်တော်ဒီ pointer 2ကိုကျွန်တော်သုံးတယ် pointer 2ကိုကျွန်တော်ယူပြီးတော့ဒီရေးထားတဲ့စာကိုကျွန်တော်သွားပြီးတော့နှိပ်ပြီးတော့ကျွန်တော်ထားခြင်းနေရာကိုကျွန်တော်သွားပြီးတော့ရွှေ့လို့ရတယ်ဒါတော့အခုကျွန်တော်ဒီ test 2နဲ့ဒီ pointer 2နဲ့အလုပ်လုပ်တာပေါ့နောက်တစ်ခုကဒီတစ်ခု line 2 line 2မှာကျွန်တော်ဒီ line ဆွဲတာပေါ့ line ဆွဲတာကျွန်တော်ဒီတိုင်းဆွဲလို့ရတယ်ဒီ line တွေကျွန်တော်ဆွဲလို့ရတယ်ဒီတိုင်းဆွဲလို့ရတယ်နော်ဒီ line ဆွဲတဲ့အခါမှာကျွန်တော်ဒီ line ဆွဲတဲ့အခါမှာကျွန်တော်ဒီတိုင်းဆွဲရင်ဒီလိုက်ပါ line လေးကမညီမှာမဟုတ်ဘူးညီပဲနဲ့ကျွန်တော်တွန့်လေးဖြစ်နေလေအဲ့လိုညီအောင်ဆိုကျွန်တော်ဒီ control ကကျွန်တော် keyboard ကကျွန်တော် shift key ကိုနှိပ်ပြီးတော့ဆွဲရပါမယ်အဲ့ဒါဆိုတော့ကျွန်တော်ညီတဲ့ညောင်းလေးရမှာပါနော်နောက်တစ်ခုကဒီကောင်ကျတော့ဒီကောင် downline menu ဆွဲတဲ့အခါဒီ align menu ဆွဲတဲ့အခါမှာကျွန်တော်သုံးတယ်ဒီအောက်ကတစ်ခုကတော့ဒီအောက်ကတစ်ခုကကျွန်တော် running နဲ့ running မှာကျွန်တော်ဒီ4000ခွက်ထိ STM ပုံတွေကျွန်တော်ဆွဲတယ်ပြီးတော့ဒီအောက်ကကျွန်တော်ဆက်ဝိုင်းပုံဆွဲတယ် ellipse 2မှာကျတော့ဒီနောက်တစ်ခုကဒီ polygon 2မှာကျတော့မှာကျွန်တော်ဆွဲလိုက်တယ်ဒါဆိုရင်7ကန်ပုံအနားချောင်းနားပါတယ်7ကန်ပုံဖြစ်တယ်အဲတော့ကျွန်တော်ပြင်ပြီးတော့ဒီအနားတွေကိုကျွန်တော်ပြန်ပြီးတော့တိုးလို့ရတယ်အဲဘယ်လိုတိုးမလဲဆိုတော့တိုးမလဲဆိုတော့ဒီ7ကန်ပုံဒီဘောင်ဝန်းနေကျွန်တော် right click နှိပ်တယ် right click နှိပ်ပြီးတော့ polygon setting နဲ့ကျွန်တော်ဝင်တဲ့အခါမှာဒီနောက် site မှာ6ဖြစ်နေကျွန်တော်9ပြောင်းလိုက်ရင်ဒီတိုင်းလေးဖြစ်သွားမယ်နောက်ဒါဆို9နာဖြစ်သွားတယ်9နာဖြစ်သွားတယ်နောက်တစ်ခုကျွန်တော်ဒီမှာ3လို့ပြောင်းလိုက်ရင်ဒါဆိုကျွန်တော်3ကမှဖြစ်သွားတယ်ဒီနေရာမှာပဲကျွန်တော်တို့က10ပြောင်းရင်10ဖြစ်သွားလိမ့်မယ်အဲဒါဒီ polygon 2မှာကျွန်တော်တို့ set ခံနေမဟုတ်ဘဲနဲ့တခြားကိုကြိုက်တော့အနားတွေကိုကျွန်တော်ဆွဲလို့ရတယ်အခုဒီ hand to ကြတော့ကျွန်တော်ဒီအခုကျွန်တော်ဒီပုံကကျွန်တော် site ချဲ့ထားတော့အပေါ်မှာရှိတဲ့စာတွေမမြင်ရအောင်မမြင်တဲ့အခါမှာကျွန်တော်ဒီ hand to တုံးပြီးတော့ကျွန်တော်ဒီအပေါ်အောက်ဆွဲပြီးတော့ကြည့်လို့ရတယ်နော်ဒီအပေါ်အောက်ဆွဲပြီးတော့ကြည့်လို့ရတယ်zoom 2မှာကျတော့ကျွန်တော်ဒီအရှုံးချက်လောက်တာပေါ့နည်းနည်းပြန်ကျွန်တော် zoom ချက်တာရှုံးတာလုပ်တယ်အဲ့တော့ကျွန်တော်ဒီ zoom 2လေးကိုနှိပ်တယ်နှိပ်အခါမှာဒီအခုမြင်နေရတာပေါင်းလက္ခဏာလေးဖြစ်နေပေါင်းလက္ခဏာလေးကျွန်တော်နှိပ်လိုက်ရင်အဆုံးကပို့ပြီးတော့ကျဲလာမှာအဲ့တော့ပြန်သေးချင်တဲ့အခါကျတော့ဒီအပေါ်မှာဒီ standard 2ထဲမှာဒီ minus ကိုကျွန်တော်သားနှိပ်တယ် minus ကိုနှိပ်တယ်ဟုတ်နော် minus ကိုနှိပ်ပေးသွားတယ်ဒီက plus ကိုနှိပ်ကြည့်သွားတယ်အဲ့တော့ဒီတိုင်းမှာတော့ဒီ plus ဖြစ်နေတယ်ဒီ standard ထဲနေပြီးတော့မသွားချင်ဘူးဒီညာတွေနှိပ်ပြီးတော့ zoom ဖြတ်လုပ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီ keyboard က control နှိပ်လိုက် control နှိပ်တဲ့အခါမှာဒီကောင်ကြီးက minus ဖြစ်သွားတယ်အဲဆိုရင် zoom ချုပ်နိုင် control ကိုလွတ်လိုက်ရင်ဒါ zoom ပြန်ချဲ့တယ် plus ဖြစ်သွားလိမ့်မယ်အဲနော်ဒါဆိုဒီ hand tool နဲ့ကျွန်တော်ဒီအောက်ချတယ်ဒါမှဒီဟာကိုပုံတွေပေါ့ဒီစာတွေကျွန်တော်တို့ရွှေ့ရင်ထားခြင်းနေရာမှာထားခြင်းကိုဒီ pointer tool ကျွန်တော်သုံးတယ် pointer tool နဲ့ကျွန်တော်နှိပ်ပြီးတော့ဒီပုံတွေလိုက်ပြီးတော့ရွှေ့တယ်လိုက်ရွှေ့တယ်နော်ဒီပုံလေးကျွန်တော်လိုက်ပြီးတော့ရွှေ့တယ်ပုံလေးရွှေ့တယ်နောက်စာတွေလည်းကျွန်တော်တို့ရွှေ့ခြင်းနေရာမှာရွှေ့လို့ရတယ်ဒီပြီးတော့ကျွန်တော် slab ပေးခြင်းလည်းဒီလို white လို့ပေးလို့ရတယ်ဒါဆို slab ဖြစ်နေတာပေါ့နော် slab တစ်ခုလေးပေးခြင်းလည်းဒီလိုပေးလို့ရတယ်ဒီပေါ် click နှိပ်ပြီးတော့ slab ပေးလို့ရတယ်ဒါမှဒီလို slab ဆွဲပြီးတော့ပေးလို့ရတယ်နော် slab ဆွဲပြီးတော့ပေးလို့ရတယ်အဲ့ဆိုကျွန်တော်အခုဒီ toolbox ထဲမှာရှိတဲ့ tool တွေအကုန်လုံးနားလည်ပြီလို့ထင်ပါတယ်အဲ့ဒီခု